တမီးတွေဒီညပြန်မှာဗီဒီယိုကောပြောမှာဟာသူ့မွေးနေ့တော့ကတော့ကျွန်တော်ကြိုပြီးတော့သူ့ပြကျွန်တော်သူ့နာမည်နဲ့ဆွဲကြိုးလေးလုပ်ပြီးတော့လူကြုံနဲ့ထည့်ပြီးကိုစောင့်တာကွာဒီလိုရှင်ပေါ့ဦးရေပြောရှင်ပတ်တန်းတော့ဒီနေ့ကတော့တွေ့ကြတာဒီလိုမိုဘိုင်းတာကတော့ကျွန်တော်လည်းပထမဦးဆုံးလူဘူးတာဆိုတော့ဒီနေ့ကတော့ခန္ဓာနေတယ်နဲ့မတူတဲ့ခန္ဓာချက်ဒီတန်းတောင်းရကျွန်တော်ရှိမယ်ဖေဖေရဲ့မမေရဲ့ကျွန်တော်ညီမရဲ့ကျွန်တော်ညီမအမျိုးသားရဲ့ကျွန်တော်ဒူမာလေးရဲ့အခုကျွန်တော်က5ယောက်ပါလောက်ပါဟောဒါကျွန်တော်ရှိတယ်ဒီတန်းတောင်မွေးနေ့ကပထမအစီအစဉ်ကတော့ဟိုပါပေါ့ကျွန်တော်ဗာလေဘောရကာရမှာဘုန်းကြီးတော်ဘုရားအစီအစဉ်အဲအဲ passport အစ်စ်ပြန်လျှောက်ထတာကြာတော့မရသေးတာနဲ့အဲဒီဘိုးဘာရီတာမှာဘိုးဘာတွေအဲ့လိုပေါ့နေ့လည်စားမနက်စာညလာချွေးတယ်ပြီးတော့အဲ့လိုဘိုးဘာတွေတော့ကျွန်တော်တက်နိုင်ကတော့အလှူငွေပေါ့အဲ့ဒါလေးတည်းအဲလူမှုလာတော့တော့အဲဟိုပါပေါ့ကျွန်တော်အမှန်တမ်းပြောရတယ်ဘိုးဘာရီအလှူတွေလုတ်ဖြစ်တယ်ဆိုရင်ဘိုးဘာရီတာမှာဒါပထမဆုံးထူပူတာဆိုတော့ဘိုးဘာရီနဲ့လည်းကိုယ့်ရဲ့နီးစက်တဲ့အဖွားတို့ဘာလို့လောက်ပဲကြုံမှုတာဒီလိုမျိုးခုမှပဲမြင်မှုတာတချို့ဆိုကလေးလေးလို့ဖြစ်ပြီးရတယ်เนาะဟိုအသည့်စိတ်ကလူကြီးအသည့်စိတ်မရှိတော့ဘူးတချို့ဆိုအတိတ်မေ့နေရတော့အဲ့လိုဟိုကလေးတယောက်လိုဖြစ်နေရတော့အဲ့လိုမျိုးမြင်ရတာကျွန်တော်စိတ်ထဲမှာစိတ်လည်းမကောင်းဘူးပြီးတော့အဓိကစိတ်မကောင်းဖြစ်တာပေါ့လာကြပါသည်ဝမ်းသာကြပါသည်လူရင်းစားသာပြေဝါကြပါသည်သမီးလေးကိုပေးရမလားအဲဘယ်လိုပဲဆက်ညကျတော့သမီးအတွက်အလိုသူ့အတွက်အလိုအဲ surprise လေးလုပ်ဖို့ရှိတယ်ပြီးတော့သူ့တက်သူလိုတယ်သူ့ကိုကျွန်တော်သူ့ရဲ့မင်းလေးဆောင်တဲ့တူပဲပေးထားတယ်ပြီးလို့ရှိရင်ပေါ့အူရဲ့ပြောချင်တဲ့တန်တော့ဒီနေ့ကတော့တွေ့ကြတာဒီလိုကိုပိုက်တာတော့ကျွန်တော်လည်းပထမဦးဆုံးလူမှုတာဆိုတော့ဒီနေ့ကတော့ခန္ဓာနေတယ်နဲ့မတူတဲ့ခန္ဓာချက်တော့ဖြစ်တော့သမီးလေးဒီညကျမှဗီဒီယိုကောပြောမှာဟာသူ့မွေးနေ့အတွက်ကတော့ကျွန်တော်ကြိုပြီးတော့သူ့ပြကျွန်တော်သူ့နာမည်နဲ့ဆွဲကြိုးလေးလုပ်ပြီးတော့လူကြုံနဲ့ထည့်ပေးကိုစောင့်နေတာကွာကျွန်တော်မြင်တော့အလှူဆိုတာငွေရှိမှလှူလို့ရတဲ့ဟာတခုလို့တော့မမြင်ပါဘူးအလှူဆိုတာလေကျွန်တော်တို့စိတ်ထားတဲ့ positive vibe များတဲ့လူတယောက်ကဘာပြောငွေကြီးမတက်နိုင်လဲအလှူကအလှူမြောက်အောင်ကျွန်တော်တို့နေလို့ရတယ်ပေါ့နော်ပြီးတော့အခုလို့တရတန်းမှလူရောက်9000လောက်တွေသွားတဲ့ covid လိုကာလမျိုးကြီးကိုကိုယ်ရင်ကြုံလိုက်ရတော့ဟိုဘယ်မှမသိတဲ့အတိတကူကဖြတ်ကလေးကိုလေဒိန်းဆိုလှမ်းနှုတ်လို့လိုက်တယ်လို့ဖြစ်တာလူတယောက်ရှင်သန်နေတာအကြောင်းအထောက်ပံ့ကြောင့်ရှင်သန်နေတာဒီအတက်တက်လေးကတီးမိနေတာပေါ့နော်အဲ့ဒီအကြောင်းအချောင်းညက်လေးတွေကတခုလေးခြုံရင်းသွားတယ်လူကပြက်တာပဲကျွန်တော်တို့အเจ้าမကြီးကောင်းနေဆိုလဲတာတကယ်နဲ့အကြောင်းအထောက်ပံ့ကောင်းနေလို့သာပါနော်ဥမာအုံနောက်လေးလေးလေးနဲ့ဟိုဟာလေးသွေးလေးနဲ့ခဲသွားတာနဲ့ကျွန်တော်အုံနောက်လေးတစ်ချမ်းဖြတ်သွားနိုင်တာပဲဆိုတော့ဘဝကဒီလိုကိုဖြတ်နေရတဲ့အခါတွေမှာနေဝင်ချိန်တွေမှာအဲ့လိုနေဝင်ချိန်တွေရောက်နေလူတွေမှာကျွန်တော်လည်းကျွန်တော်တက်နိုင်သလောက်တို့ဖြတ်တန်းနေဟာလေးမှာလွယ်ကူအောင်ကျွန်တော်တက်နိုင်သလောက်လေးလုပ်ပေးခြင်းနဲ့ဆိုရက်စိတ်ကလေးနဲ့လုပ်ဖြစ်တာပါကျန်တာတော့မမမမျောလဲမအောင်အဓိကအစ်ပြန်ဆိုင်သလိုပါဗျာအစ်မဟိုဆိုင်တိုင်းလဲမပေါ့ဘူးပေါက်တိုင်းလဲမပွင့်ဘူးပွင့်တိုင်းလဲမသေးဘူးတီးတိုင်းလဲတဆိုးမရှိဘူးဆိုတော့ကျွန်တော်ရှင်သန်တဲ့အချိန်မှာကိုတက်နိုင်တဲ့လောက်လေးနဲ့နေကြည့်တာပေါ့ဒီလောက်ပါတခါတည်းကျရင်ဟိုမင်းဆာအတွက်ပဲဖြစ်နေလေစာအတွက်ပဲဖြစ်ခက်ခဲနေတဲ့လူတွေလဲရှိတာပဲလေကျွန်တော်မြင်တွေ့နေတာဒီကကြီးတန်းမှာဆိုတော့အဲ့ဒါလဲကိုတက်နိုင်တဲ့လောက်ပေါ့ကျွန်တော်ကြာတဲ့ကြောတွေကြောလာအဲ့လမ်းမှာကျွန်တော်အစဉ်ပြေတဲ့လူတွေကျွန်တော်တွေ့တဲ့လူတွေဝင်ဝေမယ်ဆိုတော့စိတ်နဲ့လောက်လာကြတာအများကြီးပူတယ်အခုဒီမှာရောက်နေတဲ့ဘိုးဘွားကြီးလေသူတို့ကျွန်တော်တို့အွယ်ငငယ်တုန်းကတော့သူတို့လည်းသူတို့ဘိုးကအသက်ကြီးလာတဲ့အခါမှာဘယ်လိုနေရမလဲဆိုရအတွေ့ရဟိုဒီတဲ့လှလှပပတူတွေးခဲ့မှာပဲလေဘယ်သူမှတော့အသက်ကြီးလာတဲ့အချိန်မှာဒီလိုနေရမှာရှင်သန်ပြေးလိမ့်မယ်လို့တော့စိတ်ကူးရှင်းခဲ့မှာမဟုတ်ဘူးကျွန်တော်လည်းအဲ့တိုင်းပဲဒါပေမဲ့ဘိုးကဘာမှပြောလို့မရဘူးပြမသေးကြဘူးကျွန်တော်တို့တွေရဲ့ရှင်သန်မှုမှာဟောဘာမှမသေးကြဘူးအခုဆိုရလက်ရှိအချိန်လေးထက်ပို့ပြီးတော့ကျွန်တော်တို့ဘာမှကျွန်တော်တို့ဖန်ဆုပ်လို့မရဘူးဆိုတော့ဒီကြတော့ကျွန်တော်တို့ကဘာကို control လုပ်လို့ရလဲဆိုတော့ကျွန်တော်တို့ရဲ့ဟိုအကြောင်းတရားတွေအပေါ်မှာပဲကျွန်တော်တို့ control လုပ်လို့ရတယ်ဗောနော်ဖြစ်လာမဲ့အကျိုးတရားတွေကိုကျွန်တော်ဘာမှ control လုပ်လို့မရအောင်အဲ့တော့ဖြစ်လာတဲ့အကြောင်းတရားတစ်ခုချင်းစီကိုဒီနေ့လိုနေမျိုးကိုကျွန်တော်နောက်နေ့မှလည်းဆက်ပြီးတော့နေနိုင်သွားအောင်ကျွန်တော်အကုတ်ကအဲ့အသေးစိတ်လေးတစ်ခုတော့ကတ်တယ်အဲဒီနေ့လို
စိတ်ကလေးอ่ะบาပြောကျွန်တော်တို့ဒီနေ့စိတ်ကလေးอ่ะကျွန်တော်เตจาပါတယ်တော်ๆအချိန်တော်ๆကြာပြီကျွန်တော်မှတ်မိတယ်မှာအဲ့စိတ်မပြောင်းအောင်ကျွန်တော်ဆက်သွားရင်ဒီထက်ပိုပြီးကောင်းတဲ့လူတွေဖြစ်လာမှာပေါ့เนาะဘိုးဘွားတွေအတွက်လည်းပိုပြီးတော့ကောင်းအောင်လုပ်ပေးနိုင်တဲ့လူတွေဖြစ်လာမှာမိသားစုအကြောင်းလည်းကျွန်တော်ရှိမယ်ဖေဖေရဲ့မေမေရဲ့ကျွန်တော်ညီမရဲ့ကျွန်တော်ညီမအမျိုးသားရဲ့ကျွန်တော်ဒူမာလေးရဲ့အခုကျွန်တော်လာ9ယောက်ပေါ့အားလုံးပေါ့ဟောဒါကျွန်တော်ရှိတဲ့မိသားစုတာအကုန်ပဲဟုတ်ပါတယ်ဒူမာလေးကလည်းကြာအားတွက်တယ်ဒီမှာညီမနဲ့ Skype ကြီးကကြာတယ်သူကသုံးတဲ့ရဲ့မျိုးဆက်ကိုသူဆက်ထားမှာမင်းသူကလှုပ်ဖို့များအဲဝဲသူမလေးကြောင့်ပြောပြတော့သူတက်ပြောင်းသွားတယ်သူကမွန်တီးတယ်သူအသက်ဘလောက်ရှိလဲ၄နှစ်ကျော်ပြီပေါ့3နှစ်3နှစ်နဲ့4လသူမလေးက3နှစ်နဲ့4လဟုတ်အမူကျင်းရအောင်အမူကျင်းရတော့ဒါသူကဘယ်နဲ့အရာနိုးလဲကျွန်တော်အရာပေါ်လာဆော့ပါညာသူကကျွန်တော်တော့တအားချက်တယ်ကျွန်တော်တအားချက်တယ်အခုချိန်မှာသူကကျွန်တော်သမီးလေးလို့ပါပါဟုတ်ပါပြီအဲ့တော့အာငါမမီနဲ့ဖြစ်ပြီးကတော့အောင်ပါပဲဆိုတဲ့အတွေ့ပေါ့ကတော့ကြည့်ပါဘာမို့လဲမပေးဘူးကောင်းတော်လဲထားတယ်တော်တော်မျောလဲထားတာပြန်တင်းတာမဖြစ်လာတာတွေကဟောကျွန်တော်အမေတွေကျွန်တော်မိမနာမို့ဘူးဘာလဲမွေးနေကတော့တော့မပေးသေးလို့မိပတ်စီကမို့ဘူးရတဲ့ feeling ကအခုတောင်းချင်လာတယ်မပေးတော့မို့ပေးတာမို့ဘူးကတောင်းလဲမရတာများတာကတောင်းလဲမရတာများတော့မတောင်းပြစ်တာနေ့တော်ကြာပြီတဲ့ကျင်းနေပါတယ်အဲ့တော့လဲကျင်းနေပါတယ်ကိုတက်နိုင်တော့အာနေတာတော့မပေးလို့နေပဲတူနေရလေဆိုတော့ကိုယ့်ရဲ့ဖြစ်တည်မှုကိုယ့်ရဲ့ကောင်းမှုဆိုးမှုအကုန်လုံးကဒီအမေနဲ့ဒီဖေနဲ့ဒီညီမကပဲကိုယ့်ရဲ့ကောင်းမှုဆိုလို့သူတို့ပြောကြတယ်ကိုယ့်ရဲ့ဆိုးမှုဆိုလို့သူတို့ဝမ်းနေကြတယ်ဝမ်းသာကြတယ်ဆိုတော့ဒီလူလေးနဲ့ပဲဆက်သွားနေရင်ဒီထက်ပိုကောင်းတဲ့ဟာတွေကျွန်တော်ရောက်လာဖို့မျှော်လင့်တာပေါ့တူမတူမကျွန်တော်တူမတူမလည်းဆက်ပြီးပါဟာလာသမီးလေးလာဒါကျွန်တော်နောက်ပိုင်းရိုက်မဲ့ဇလန်းနေမှာကျွန်တော်ရဲ့ဟိုပါပေါ့မင်းသမီးကလေးတယောက်ဆိုကျွန်တော်တူမဟိုမကြည့်တယ်ဟိုကြည့်တယ်လေးဟိုကြည့်ဟယ်လိုဟယ်လိုโอเคอารมณ์ครับทีนี้ดาบดูพูดไปได้แหละดูแหละเออพ่อแม่เจอป่ะไอ้จําบาลีกัดท่าล่ะอยู่เลยแล้วก็บ่ฮะตัวนี้ยกส่งลงกูป่ะเนี่ยอาจารย์อ่ะไอ้พวกพ่อนี่กันนานกันนานใช่ๆใช่ๆตัวอย่างงั้นอ่ะยัดตาปုံเลยตะยกส่งลืนเมียนรู้บ่ารู้มาเจ้าน้องจ๊ะตัดไปว่ะไอ้อ่ะไอ้ว่าตัวกูเลนโมเนี่ยสะใจตูเนี่ยกูเลนโมเนี่ยปริศนาหลุดเลยพี่ตูเนี่ยกูคั่นสิตูเนี่ยหลุดเลยตูเนี่ยกูผิวงวยซูเนี่ยหลุดเลยกูซ้าท้วนเนี่ยหลุดเลยတောက်ချက်သူပရဇန်တာလုပ်တယ်မော်ဒယ်လည်းလုပ်တယ်မက်ဒီမိုလီဆိုမော်ဒယ်ကျွန်တော်မလုပ်ခိုင်းတာအဲ့ဒါသူကတော့လုပ်မှာသူကစားရှိတယ်သူကအဲ့လောက်စားမရှိဘူးအဲ့လောက်စားသူမင်းစားသူမင်းစားလိုက်မဖြစ်ဘူးတော့မလုပ်ဖြစ်ဘူးဟုတ်ပါဘူးသတိကြီးကြရောသူပရဇန်တာပိုင်းတော့ပန်ပူပေးမှာပေါ့ဆူကျူတွေကြည့်ပြီးတော့သချင်းတွေကြည့်ပြီးတော့လိုက်ကြတာပေါ့အဲ့သူ့ထက်ဟိုဂင်းကာလေးကပို့ပြီးတော့အကပို့ပြီးပါသမားပါဂင်းကာလေးကသမီးပြောတာမောင်နဲ့မမကင်းကလည်းဖုန်းပြောပြလဲဟမ်ပြောတယ်မမကင်းကဘယ်လိုပြောလဲဟုတ်ပြောတယ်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 ဟုတ်ပြောSession is it.